တင်းမီဒီယာဥပဒေနဲ့တရားစွဲဆိုထားတဲ့တနင်္လာရီအပတ်စဉ်ဂျာနယ်ကမဲဆွယ်အပြုံးသရော်စာနဲ့ပတ်သက်ပြီး25ချိန်မြောက်ရုံးချင်းဖြစ်တဲ့အောက်တိုဘာလ1ရက်နေ့မှာဒဝယ်မြို့နယ်တရားရုံးကတင်းမီဒီယာဥပဒေပုံမှန်25ခါခွေနဲ့စွဲချက်တင်ဖို့အမိန့်ချမှတ်ခဲ့ပါတယ်။ဒါနေတာကြီးအစိုးရအဖွဲ့ကတင်းနင်္လာရီဂျာနယ်အပေါ်ဒေမီဒီယာဥပဒေနဲ့တရားစွဲဆိုထားမှုမှာတပ်တွေကအထောက်အထားတွေခိုင်လုံမှုမရှိတာကြောင့်အမှုကိုခြေဖြတ်ပေးဖို့ဂျာနယ်ဘက်ကနေဒါနီတာကြီးတရားလွှတ်တော်ထံကိုပြီးခဲ့တဲ့မေလ22ရက်နေ့ကရောက်ထားခဲ့ပေမဲ့လည်းဒါနီတာကြီးတရားလွှတ်တော်ကရာဇဝဲအထွေထွေအမှုအမှတ်နှင်းမြင့်ဆောင်2018နဲ့လက်ခံခဲ့ကနှစ်ဖက်ရှိနေရဲ့ရှောင်းလဲချက်တွေကိုကြားနာပြီးဇော်လိုင်လ31ရက်နေ့မှာတော့အမှုကိုခြေဖြတ်ပေးဖို့ဂျာနယ်ဘက်ကနေရောက်ထားမှုကိုပတ်လက်တယ်လို့အမိန့်ချခဲ့တာဖြစ်ပါတယ်ဆက်လက်ပြီးအဲ့ဒီအမှုကိုခြေဖြတ်ပေးဖို့နေပြည်တော်မှာရှိတဲ့ပြည်ထောင်စုတရားလွှတ်တော်ချုပ်ထံကိုဩဂုတ်လ14ရက်နေ့ကရှောက်ထားခဲ့ပြီးရှောက်ထားတဲ့အချိန်နေမှာဒဝယ်မြို့နယ်တရားရုံးကအမှုကိုဆက်လက်စစ်ဆေးပြီးနောက်သတင်းမီဒီယာဥပဒေပုံမှန်25ခါခွေနဲ့စွဲချက်တင်ဖို့အမိန့်ချမှတ်ခဲ့တာဖြစ်ပါတယ်။တနင်္လာရီဂျာနယ်ဘက်ကအမှုလိုက်ပါဆောင်ရွက်ပေးနေတဲ့ရှေ့နေအဖွဲ့မှအထက်တန်းရှေ့နေဖြစ်သူဒေါက်အေးမွန်သူကအမှုရဲ့အခြေအနေနဲ့ပတ်သက်ပြီးအခုလိုပဲပြောကြားခဲ့ပါတယ်။ဒီနေ့ရုံးချက်ကကျွန်တော်တို့ဒီစွဲချက်အမိန့်ချမှတ်ဆက်ကြမချမှတ်တာတော့ဒီနေ့သားညာနေတောင်းမှခံဖို့ဟုတ်ကဲ့မြို့အောင်ကျားတို့ရဲ့တရားခံနေတဲ့စစ်ဘုတ်ဆက်ကြမချမှတ်တာဒီကနေပြီးတော့မှကျားတို့အမှုလည်းချစ်ချစ်တက်ထားတာကျတော့26ရက်နေ့မှာလက်ခံပြီးသိကျန်လာတဲ့ရှောင်းနေချက်ကိုပြင်ရမှာဒီပြီးတော့မှကျားတို့ဆရာဘုရားတရားရှောင်းနေချက်တော့ပြင်မှာဒီဒီဝယ်မှာကျားတို့ကျားတို့နာမည်ချင်းပါနော်ကျားတို့ဆွဲချက်တင်ခဲ့တဲ့ဆက်ကြောင့်ကျားတို့ကဘာကြောင့်ပြင်မရှိဘူးလဲလို့ဒီအခါမျိုးတော့ဒီအားပြောရမယ်ပြီးတော့ကျွန်တော်တို့ကနောက်လာမယ့်ချိန်မှာကျတော့ပြတ်ဖို့တက်တင်နေတဲ့အရှိယာပြည်သူပြတ်တက်တင်နေရကိုကျွန်တော်တို့ပြန်ဖော်ထားပါတယ်။ကျွန်တော်တို့ကဥပဒေရောင်းရဖို့ဒီသယောစာကြီးသယောစာဥပဒေဒီမီဒီယာဥပဒေပုံမှန်ဖို့စာပေါ့နော်။တရားစွဲဆိုထားတဲ့ပြစ်မှုကိုချုပ်ောက်ခြင်းမရှိဘူးဆိုတဲ့အခါကိုကျွန်တော်တို့ကနောက်မယ့်ရုံးချိန်ဒီမှာတက်တင်ထူသွားရမှာဖြစ်တယ်။တရားစွဲဆိုခြင်းခံရတဲ့တနင်္လာရီဂျာနယ်တာဝန်ခံအေဒါဦးမျိုးအောင်ကလည်းအမှုရဲ့အခြေအနေနဲ့ပတ်သက်ပြီးအခုလိုပဲပြောကြားခဲ့ပါတယ်။ဆွဲချက်တင်လိုက်ပြီးဖြစ်တဲ့အတွက်ဒီဥပဒေကြောင့်ရကျွန်တော်တို့အကောင်းဆုံးပြန်ပြီးတော့ခုခံချေပါဖို့ကျွန်တော်တို့စူးစမ်းသွားမယ်။ကျွန်တော်ရှိနေတယ်လည်းတိုင်းပြီးပေါ့နော်။ပြန်ပြီးတော့ချေပါ။ဆွဲချက်တင်လိုက်တဲ့ပုံမှာတော့ဆွဲချက်တင်လိုက်တဲ့ပုံမှာတော့ဆွဲချက်တင်လိုက်တဲ့ပုံမှာတော့ကျွန်တော်ပြောခဲ့လို့ပဲဒီမီဒီယာရဲ့သဘောတဘောကဒီမီဒီယာကျောင်းမီဒီယာနှုံးဆန်တယောဇာရဲ့သဘောတဘောအဲ့ဒါတွေကိုပုံမှန်ကောင်းမွန်စွာနားလည်သဘောပေါ်မှုအားနည်းနေသေးတယ်ကျွန်တော်တို့လူ့ဖွဲ့စည်းမှာပါလေကျွန်တော်တို့လူ့ဖွဲ့စည်းမှာတက်ဆိုင်ရာကဏ္ဍတွေမှာအဲ့ဒီဟာကိုနားလည်သဘောပေါ်မှုအားနည်းနေသေးတယ်အဲ့ဒါမျိုးရှိရလို့ကျွန်တော်တို့လည်းနည်းနည်းတုံ့ပြန်မယ်အဲ့ဒါကြောင့်လေဒီဟာမျိုးတရားရင်ဆိုင်ရတဲ့အခြေအနေမျိုးကျွန်တော်တို့ကျွန်တော်ရတယ်တချို့ချင်းတွေမှာတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ trade တူတရားမျှတခြင်းမျှတခြင်းပုံမှန်ပြောချင်ဘူးကျွန်တော်ပြောချင်တာကတယောဇာရဲ့သဘောတဘောကမီဒီယာလုပ်ငန်းရဲ့သဘောတဘောကမြန်မာစာပေရဲ့သဘောတဘောကစတဲ့အပြင်နဲ့ပတ်သက်ပြီးတော့အောက်မော်ဇာနားလည်သဘောပေါက်သက်ဆိုင်ရာကဏ္ဍတွေမှာအားနည်းနေတဲ့တရားပြရတယ်ဟုတ်ကဲ့2019ခုနှစ်နိုဝင်ဘာလ20ရက်နေ့တို့တနင်္လာရီအပတ်စဉ်ဂျာနယ်စာမျက်နှာ14မှာဖော်ပြပါရှိတဲ့မဲဆွယ်အပြုံးတယောစာဆောင်းပါအတွင်းမှာအုပ်ချုပ်ရေးမှုတွေပြန်ရွေးတော့မဲ့အကြောင်းနဲ့ပတ်သက်ပြီးအုပ်ချုပ်ရေးမှုအဖြစ်ပြန်လည်အရွေးခံမဲ့ရှင်ကွမ်းခွိအကြောင်းကိုရေးသားထားခဲ့ခြင်းဖြစ်ကြောင်းအဲဒီတယောစာမှာပါဝင်တဲ့အချက်လက်တွေဟာတင်းနိုင်တိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာလဲလဲမော်ရဲ့မိသားစုကိုထိခိုက်စော်ကားတဲ့စာသားတွေပါဝင်လာကြောင်းသတင်းမီဒီယာဥပဒေနဲ့အရေးယူပေးဖို့ဒါနေတာကြီးအစိုးရအဖွဲ့ကိုစားဒုတိယညွှန်ကြားရေးမှူးကတရားလိုပြုလုပ်ကဒဝယ်မြို့နယ်တရားရုံးမှာပြီးခဲ့တဲ့နှစ်နိုဝင်ဘာလ23ရက်နေ့ကဥတိုက်လျှောက်ထားခဲ့တာဖြစ်ပါတယ်။ဥတိုက်လျှောက်ထားလာမှုနဲ့ပတ်သက်ပြီးအမှုကိုစုံစမ်းစစ်ဆေးစီပြီးနောက်တရားရုံးကနေသတင်းမီဒီယာဥပဒေပုံမှန်25ခါခွဲအရာအရေးယူဖို့ဆုံးဖြတ်ခဲ့တာကြောင့်အဲ့ဒီတယောစာအမှုကိုဒဝယ်မြို့နယ်တရားရုံးကရာဇဝတ်ကြီးအမှုအမှတ်2215မြင်းဆောင်2019နဲ့လက်ခံစစ်ဆေးနေတာပဲဖြစ်ပါတယ်။